ခုချိန်မှာမြန်မာနိုင်ငံရေးဟာယူကရိန်းကျူးကျော်ဆက်လောက်နိုင်ငံတကာရဲ့အားပေးထောက်ခံမှုကိုမရဘဲဖြစ်နေပါဗျ။မြန်မာနိုင်ငံမှာအာဏာရှင်စနစ်တပ်ဆိုးရှိတဲ့ရာဇဝင်ရှိခဲ့တဲ့အတွက်ကမ္ဘာနိုင်ငံတော်တော်များများဟာအခုဒီချိန်မှာလည်းမြန်မာစစ်တပ်ကပဲအနိုင်ရလိမ့်မယ်လို့ယူဆနေကြတဲ့အတွက်မြန်မာနိုင်ငံအရေးမှာဝင်မပါပဲနေကြတာလို့ဆောင်းမရှင်ဇက်ခရီအပူဇာကဆိုပါတယ်။ဒါပေမဲ့လည်းမြန်မာစစ်တပ်ဟာတရားဝင်ဖြစ်မှုနဲ့ပြည်သူလူထုရဲ့ထောက်ခံမှုမရှိတဲ့အပြင်ဗပောင်းစုံမှာစစ်မျက်နှာမျိုးစုံဖွင့်ပြီးတိုက်နေရတာဖြစ်တဲ့အတွက်အနိုင်ရမှာမဟုတ်ဘူးလို့ဆောင်းမရှင်ကသုံးသပ်ပါတယ်။အခုချိန်မှာအမျိုးသားညီညွတ်ရေးအစိုးရ NUG ဟာ PDF တပ်ဖွဲ့300ကျော်နဲ့မဟာမိတ်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေပူးပေါင်းပြီးအာဏာသိမ်းစစ်ကောင်စီတပ်တွေကိုတိုက်ပွဲဝင်နေရပါတယ်။ဒါပေမဲ့လည်းမြန်မာစစ်တပ်ကအနိုင်မရနိုင်တဲ့အကြောင်းရင်းကတော့NUG ကြောင့်မဟုတ်ပဲစစ်တပ်ရဲ့အားနည်းချက်ကြောင့်သာဖြစ်တယ်လို့ဆောင်းမရှင်ကသုံးသပ်ပါတယ်ပထမဆုံးအနေနဲ့မြန်မာစစ်တပ်ရဲ့လူဝင်အားဟာထင်ထားတာတက်အများကြီးကျော်နေနေတယ်လို့ဆိုပါတယ်မြန်မာစစ်တပ်မှာစစ်သည်အင်အား2,000ဝန်းကျင်ရှိပြီးမြေပြင်စစ်ဆင်ရေးဆောင်ရွက်မဲ့ခြေမြန်တပ်မ10ခုရှိပါတယ်အကြမ်းအားဖြင့်တပ်ရင်းတစ်ခုကိုတပ်သား200ဝန်းကျင်ရှိရမှာဖြစ်ပေမဲ့2022ခုနှစ်စက်တင်ဘာလကပေါ်ထွက်လာတဲ့အမိန့်စာတစ်ခုအရတပ်ရင်းတစ်ခုကိုတပ်သား185ဦးနှုံမဲ့တွက်ချက်ထားပြီးတပ်ရင်းအလုံးရဲ့ထောက်ဝက်လောက်မှာတပ်သား150အောက်ပဲရှိတယ်လို့ဖော်ပြထားပါတယ်။မြန်မာစစ်တပ်ဟာ2022ခုနှစ်လောက်ခရဲကရဲတပ်ဖွဲ့ဝင်တွေကိုစစ်မြေပြင်ဆစ်လွတ်နေတာဖြစ်ပြီးအလေအလတ်ပိုင်းအရာရှိတွေရဲ့မိသားစုဝင်တွေကိုပါစစ်တပ်နဲ့ပေးနေကြတာဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂတ်လကလည်းမြန်မာစစ်တပ်ဟာအရသာဌာနဆိုင်ရာဝန်ထမ်းတွေကိုပြည်သူ့စစ်အဖွဲ့တွေဖြစ်ခေါ်တုံးမှုကြိုးစားခဲ့ပါသေးတယ်။စစ်အာဏာရှင်တော်လှန်ရေးတိုက်ပွဲတွေစတင်ကြတဲ့ကမြန်မာစစ်တပ်ဘက်ကတပ်သား3000လောက်ကြဆုံးခဲ့ပြီး NUG ရဲ့ပြောပြချက်အရဗတ်ပြောင်းလာတဲ့တပ်သား13000ကျော်လောက်ထိရှိသွားပြီလို့ဆိုပါတယ်မြန်မာစစ်တပ်ရဲ့လက်အောက်ကစစ်တပ်ကတို့3ခုမှဆိုရင်လဲရှောက်ထားသူဗိုလ်လောင်းကြီးတွက်ရောကြနေပြီးလက်ကျင့်တင်ကြားမှုအဆင့်တန်းကလည်းကျဆင်းနေပါတယ်စစ်တပ်ကနိုင်ငံအနှံ့မှာအရသားတွေကိုဘုံကျဲတက်ခိုက်တာနေအိမ်တွေကိုမီးရှို့ဖျက်ဆီးတာတွေလုပ်နေတဲ့အတွက်စစ်တပ်ထဲဝင်နေသူလူငယ်လူရွယ်အရေးတွက်ကျဆင်းနေတာဖြစ်ပါတယ်ဒုတိယအကြောင်းပြချက်ကတော့စစ်တပ်ကကျင့်သုံးနေတဲ့မဟာဗျူဟာကအလုံးမဖြစ်တာကြောင့်ဖြစ်ပါတယ်။မြန်မာစစ်တပ်ကအာဏာရှင်ဆန့်ကျင်တော်လှန်ရေးအင်အားစုတွေကိုနှိမ်နင်းတဲ့နေရာမှာတုံးနေတဲ့နီးဗျူဟာတွေဟာပြည်သူလူထုရဲ့ယုံကြည်လေးစားမှုနဲ့ပူးပေါင်းပါဝင်မှုတွေနဲ့ဆောင်ရွက်မဲ့နီးဗျူဟာမျိုးမဟုတ်ပါဘူး။အရက်သားပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်တာလူသားဒဏ္ဍာရီအသုံးပြုတာမရေမှုနဲ့မီးရှို့ဖျက်ဆီးမှုတွေကျူးလွန်ပြီးအရက်သားပြည်သူတွေကြောက်ရွံ့သွားအောင်လုပ်တဲ့နည်းလမ်းဖြစ်ပါတယ်။တနည်းအားဖြင့်စိတ်ယားစွဲမှုတွေကျူးလွန်တာဟာမြန်မာစစ်တပ်ရဲ့နီးဗျူဟာဖြစ်ပါတယ်။ဒီနီးဗျူဟာဟာအလုံးမဖြစ်တဲ့အတွက်မြန်မာစစ်တပ်ရဲ့အာဏာမသိမ်းခင်ကထိန်းချုပ်ထားတဲ့နယ်မြေတဲ့အလွန်နှေးပါတဲ့နယ်မြေကိုပဲထိန်းချုပ်နိုင်မှာတော့တယ်။ဒီလိုအခြေအနေရောက်နေပေမဲ့မြန်မာစစ်တပ်ဟာသူတို့ရဲ့အလုံးမဖြစ်တဲ့နီးဗျူဟာကိုမစွန့်လွတ်သေးပဲအရက်သားပြည်သူတွေပေါ်တိုက်ခိုက်မှုတွေတိုးလုံနေပါတယ်။တတိယအကြောင်းပြချက်ကတော့မြန်မာစစ်တပ်ရဲ့စီးပွားရေးအခြေအနေတွေကိုညွှန်ပြတဲ့ညွှန်ကိန်းတွေအရစစ်ကောင်းဆောင်တွေဟာသူတို့ရဲ့ရည်မှန်းချက်တွေကိုအကောင့်ထည့်ပေါ်ဖို့ဗဏ္ဍာငွေရင်းမြစ်များများမရှိတော့တာကြောင့်ဖြစ်ပါတယ်လို့ဆောင်းမရှင်ကသုံးသပ်ပါတယ်စစ်တပ်ကအာဏာသိမ်းပြီးခေတ်ကမြန်မာနိုင်ငံရဲ့ GDP ဟာ12ရာခိုင်နှုန်းထိကျုပ်ဝင်သွားပြီးမြန်မာကျပ်ငွေတန်ဖိုးကလည်း250ရာခိုင်နှုန်းထိကျော်ကျသွားပါတယ်လက်ရှိငွေကြေးဖောင်းပွမှုရာခိုင်နှုန်း14ရာခိုင်နှုန်းကနေ20ရာခိုင်နှုန်းထိရှိနေပြီးစားသုံးစီလိုအခြေခံစားကုန်တွေပြတ်လတ်နေတဲ့အတွက်ပြည်သူတွေတန်းစီပြီးဝယ်ယူနေရပါတယ်စစ်ကောင်စီကထိန်းချုပ်ထားတဲ့ပြည်ရင်းအခွန်များဦးစီးဌာနရဲ့အချက်အလက်တွေအရဆိုရင်ရင်းနှံတဲ့သဘာဝဓာတ်ငွေလုပ်ငန်းတွေစီကရတဲ့တူးဖို့ခွင့်ဝင်ငွေတစ်ခုကလွှဲရင်ကျန်တဲ့အစိုးရဝင်ငွေအလုံးကျဆင်းနေပါတယ်အခြားဝင်ငွေရတဲ့လမ်းကြောင်းတွေဖြစ်တဲ့စစ်တပ်ပိုင်းလုပ်ငန်းတွေကထုတ်တဲ့ကုန်ပစ္စည်းတွေကိုလည်းပြည်သူလူထုကမတုံ့မဲသပိတ်မှောက်နေကြပါတယ်ဒါကြောင့်မြန်မာဘီယာလိုကုန်ပစ္စည်းတွေရဲ့ရောင်းအားက80ရာခိုင်နှုန်းထိကျဆင်းနေပြီးဘီယာဆိုင်တွေစတိုးဆိုင်တွေမှာတနပ်ပြပြီးအတင်းအဓမ္မရောင်းခိုင်းနေရပါတယ်။နိုင်ငံသားရဲ့ယင်းနှိမ့်မြုံနှံမှုကလည်းထိုင်းနဲ့တရုတ်ကလာတာကလွယ်ရင်လုံးဝမရှိလောက်ဖြစ်သွားပါတယ်။ဒီလိုကြက်တဲနေတဲ့အချိန်မှာမြန်မာစစ်တပ်ဟာအခုနှစ်အတွက်စစ်ရေးအသုံးစရိတ်ကို90ရာခိုင်နှုန်းထိထပ်တိုးပြီးဒေါ်လာ 1.8 ဘီလီယံထိတိုးမြင့်ပြီးရယူလိုက်ပါတယ်။ဒါတွေကပညာရေးကျန်းမာရေးနဲ့အခြားပြည်သူဝန်ဆောင်မှုလုပ်ငန်းတွေအတွက်အသုံးမဲ့ထက်ကကျော့သွားတာဖြစ်ပါတယ်။မြန်မာစစ်ကောင်ဆောင်တွေဟာနိုင်ငံစီးပွားရေးကိုဘလို့မောင်းနှင်ရမလဲဆိုတာလုံးဝနားမလဲသူတွေဖြစ်ပြီးစေဘွားရေးအကြောင်းနားလဲတက်ကြွန်းသူတွေကလည်းထောင်ထဲမှာဒါမှမဟုတ်ပြပကိုရောက်နေပါတယ်။အားလုံးကိုခြုံငုံပြီးပြောရမယ်ဆိုရင်တော့မြန်မာစစ်တပ်ဟာတစ်ချိန်တည်းမှာပဲစစ်မျက်နှာတွေအမြောက်များဖွင့်ပြီးတိုက်နေရတာဖြစ်ပါတယ်။ဒီလိုတိုက်နေရတဲ့အချိန်ကလည်းကြာသရက်ကြာလာပြီးဆက်တိုက်နိုင်မှုအတွက်ထောက်ပံ့ပေးမဲ့ဝင်ငွေရင်းမြစ်တွေကလည်းကျော်သရက်ကျော်လာနေပါတယ်။ဒါအပြင်တုံးနေတဲ့နီးဗျူဟာတွေကလည်းမှားယွင်းနေတဲ့အတွက် NUG ရဲ့တရားဝင်ဖြစ်မှုနဲ့ပြည်သူတွေရဲ့ဆန့်ကျင်ဒေါ်လာမှုတွေပိုများလာအောင်တ
တမင်ကလှုပ်တယ်လို့ဖြစ်နေပါတယ်လို့ဆောင်းမရှင်ကသုံးသပ်ပါတယ်မြန်မာစစ်တပ်ဟာဒီတိုက်ပွဲကိုအနိုင်ရဖို့ဒါမှမဟုတ်အာဏာပြန်လည်စုစည်းနိုင်မှုဖြစ်နိုင်ခြင်းမရှိပါဘူးဒါကြောင့်လဲနိုင်ငံတကာအတိုက်ဝန်းနဲ့စီးပွားရေးလုပ်ငန်းတွေအနေနဲ့စစ်အာဏာရှင်စနစ်ကိုအဆုံးသတ်ပေးဖို့ NUG ကိုအားပေးထောက်ခံပြီးမြန်မာစစ်တပ်ရဲ့စီးပွားရေးရင်းမြစ်တွေကိုပိတ်ဆို့အရေးယူမှုတွေဝိုင်းလုပ်ကြဖို့လိုအပ်တယ်လို့ဆောင်းမရှင်ကသုံးသပ်ပါတယ်ကျွန်တော်ရဲကောင်မြန်မာမှာဒီဆောင်းမကိုအမေရိကန်နိုင်ငံဝါရှင်တန် DC မြို့တော် RF ရုံးချုပ်ကနေထုတ်လွှင့်ခဲ့တာဖြစ်ပါတယ်